မင်္ဂလာပါရှင်။မြောက်ရိုးမြေတန်ကြားပြည်သက်တီအတွက်ပြည်ရင်းသတင်းတွေကိုဆက်လက်အစီအင်္ဂံတင်ပြပါမရှင်။အခုတင်ပြပေးမယ့်သတင်းကတော့တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမြင့်အောင်လိုင်းစစ်နီပြူဟာအဆင့်စည်ရင်ရင်များပူပေါင်းလေးခြင်းခံကိုတယောက်ကြည့်ရှုတဲ့သတင်းကိုတင်ပြပေးမှာဖြစ်ပါတယ်။ တမရဟီမှာနိုင်ငံတော်ပိုင်းရေပြင်နဲ့မြိတ်ပင်လပြင်းပြင်တွင်ရေဒုလီလူတို့ကိုလုံခြုံစွာကာကွယ်ရင်းနဲ့ကာကွယ်ရေးစွမ်းရည်ထမြက်လာစေဖို့ရည်ရွယ်ပြီးစစ်နီးဗျူဟာအစဉ်စိတ်အေးအများပူပေါင်းလိချင်းကန် کوم ိုင်းဖလစ် exercise C shield 2014ကိုဒီကနေ့မနက်ပိုင်းမှာမြမရေပိုင်နဲ့ကိုကိုအောင်ဒေတာမှပြုလို့ရတမရကာကွယ်ရေးဦးစည်းချုပ်ဗိုလ်ချုပ်မကြီးမြင့်အောင်နိုင်တယောက်ကြီးစုစစ်စီပါတယ် တမရကာဝေးဦးစီးချုပ်ရဲ့အထူးကာဝေးဦးစီးချုပ်ရဲ့ဘ ෝජ ုတ်ကြီးသူရသက်သွင်းကာဝေးဦးစီးချုပ်လေဘ ෝජ ုတ်ကြီးခင်အောင်မြင့်ကာဝေးဦးစီးချုပ်ရုံးမှာတမရရရှိကြီးများတက်ရောက်ကြပါရစေ။ပထမအဆွာစည်ရင်ရင်အောင်စီရပေါ်မှာတမရကာဝေးဦးစီးချုပ်ဘ ෝජ ုံမူကြီးမြောင်းနိုင်အားလေးကျင်ငန်းကိုဥဆောင်ပြီးလေးကျင်ငန်းကိုကယ်ရင်းမှုကလေးကျင်ငန်းနဲ့ပတ်သက်ပြီးအကြောင်းအရာဖြစ်စဉ်ကိုရှင်းလင်းတင်ပြပါပါတယ်။ ရင်းအောင်လေးချင်ငံကုန်ကြေးငွေမှုနဲ့စည်ရင်ငွေများဟာတက်ဆိုင်ရာစည်ရင်ငွေများကိုပြန်လည်ထွက်ခွာပြီးလေးချင်ငံကိုအစီအစဉ်အတိုင်းဆက်လက်လောက်ဆောင်ကြပါရစေ။အဲ့ဒီလိုဆောင်ရရမှာကြိုတင်ပြင်ဆင်ခြင်းများစတင်ပြီးရန်သူရေရင်များထံချီတက်ချင်းကဲ့ချင်းရန်သူရေရင်များနဲ့ရေပြင်တိုက်ဆက်စင်နွေချင်းရရင်များပြန်လည်စုဖွဲ့ချင်းပြင်ဆင်ခြင်းတို့ကိုအပိုင်းလိုက်ဆောင်ရွက်ခဲ့ပါတယ်။ရန်သူကိုချေမှုန်းရန်စတင်ချီတက်ချိန်မှာချေမှုန်းပြီးစီးချိန်ထိ Single Line Formation diamond formation sagular formation cousin formation formation Form arrow head ne line abreast formation များ ਨੇ ရတူရဲ့တုံ့ပြန်တိုက်ခိုက်မှုအလိုက်တက်ဖြန့်စေကစားမှုများလေ့ကျင့်ကြပါတယ် ဒါအပြင်သက်ဆိုင်ရာအပိုင်းများအားလျှပ်ပြေကိန်းထောက်မှုနှင့်ရောင်များတိုက်ခတ်မှုများအီလက်ထရွန်နစ်ဆစ်ဆင်မှုများလေချောင်းရံကာကွယ်ရေးဆစ်ဆင်မှုများရှင်ငို့တင်မောရံကာကွယ်ရေးဆစ်ဆင်မှုများဒုံးရံမြန်နှုံးမီပြင့်မှတ်ရင်းရင်းများရံကာကွယ်ရေးဆစ်ဆင်မှုများကိုအစဉ်အဆက်၄င်းငယ်ပါတယ်။ဒေဂျင်ရံမှာတင်မောဒစီအားပဲထိန်ဒုံးကြည့်ဖြင့်လက်တွေ့ပြည့်ခတ်ခြင်းအပါဝင်လက်တွေ့ပြည့်ခတ်မှုအများအပြားဖြင့်၄င်းငယ်ပါတယ်။ လေကျင်ငံပြီးဆုံးချိန်မှာလေကျင်ငံမှာပါဝင်ခဲ့တဲ့စီရင်ရင်းများကစီရင်ရင်းအောင်စီယာပေါ်မှာစီးနေလိုက်ပါလာတဲ့တမတော်ကားကို Uzichuk ကို Fleet Review နဲ့ချီးတက်รีဗျူကြပါရစေ။ အခုတမရောကာခွေဦးစီချုပ်ဝူဂျူမူကြီးမြောင်းနိုင်တယ်စည်ရင်အောင်စီရရဲ့ဧည့်သည်တော်မှတ်တမ်းမှာနေကျင်ငံအထိမ့်မှအမတ်တရားလက်မှတ်ရေးထိုးပါတယ်ဆက်လက်ပြီးတမရောကာခွေဦးစီချုပ်ကစည်ရင်အောင်စီရပုံမှန်နေပြီးနေကျင်ငံကိုယ်ခေကြီးမူ လေကျင်ငံမှာပအဝင်ဆောင်ရတဲ့စီရင်မှုများနဲ့စီရင်အသည်းအဒီပေါ်မှာရှိတဲ့အရာရှိစစ်တီများကိုတဲကျင်ငံများနဲ့ပတ်သက်ပြီးပြောင်းလဲတုံးသက်အမှားစကားပြောကြပါဗျ။အဲလိုပြောကြရမှာတမလော်ရီရဲ့သမိုင်းမှာအကောင်းဆုံးလေ့ကျင့်ခဲ့တဲ့လေကျင်ငံအဖြစ်မှတ်တမ်းတင်ခုံပြူချောင်း မြမပင်လေတို့ကာကွယ်ဟူသောစောင်းမုံရဲ့အညီမိမိတို့ရဲ့ပင်လေပင်ကိုအတိုင်းတာတစ်ခုအထိစောက်လျှောက်ကာကွယ်နိုင်ဒီကိုတက်တီပြနိုင်ခဲ့ကြအောင်မြမရေပိုင်နှက်ဟာជីမားတဲပြန့်တဲ့အတော့ကြောင့်တက်မတော်ရေတာမကတက်မတော်ជីနဲ့တက်မတော်လီတို့ပါပူဝန်းကာကွယ်ရမှာဖြစ်ကြအောင် သခင်ကရေပြင်းပိုင်နှတ်ကိုကာကွယ်ရမှာတင်မတင်များနဲ့ကန်းချိန်မှာကာကွယ်ရခြင်းဖြစ်လို့ရန်သူအုပ်အတွက်အခြေအနေဖန်တီးနိုင်တွင်ပုံမှုရရှိစေချောင်ယခုလက်ကျင့်ကမ်းမှာရန်သူရဲ့အခြေအနေဖန်တီးနိုင်တွင်ကိုပိုင်နှတ်ရေပြင်းမှာဟန်တာဖြတ်စည်းနိုင်တဲ့အခွင့်အရေးကိုတက်မတော်ရည်အင်းနဲ့ရယူဖန်တီးနိုင်မှာဖြစ်ချောင်ပုံပြီးဝမ်းမြောက်ဂုဏ်ယူရသည်မှာမြမတမတော်မှတိဆောက်ထုတ်လုပ်တဲ့စည်ရင်ရည်များကိုအမာကန်တာလက်ကျင့်ဆောင်ရွက်နိုင်ခြင်းဖြစ်ချောင် အားရှပစိပိတ်ဒီတာဟာကဘာပေါ်မှာအေးပါတဲ့နေရာဒေသဖြစ်တယ်လို့မြန်မာနိုင်ငံကဒီလေအားရှပစိပိတ်ဒီတာကိုထိန်းချုပ်ရမှာမဟာဗျူဟာအရဆက်ဆက်အေးပါကြောင်းနိုင်ငံတော်ရဲ့ရေပြင်၊လေပြင်၊မြေပြင်ပိုင်းနဲ့သုံးခုလုံးကိုသူ့နေရာနဲ့သူတိတိကာကွယ်နိုင်ရန်လိုကြောင်းအနာဂတ်မှာ blue water navy ကိုတ óa နိုင်ရမှာဖြစ်ကြောင်းစစ်ရဲ့အခြေခံသဘောတရားဖြစ်တဲ့ပြည်အာနဲ့စေကစားမှုကိုပိုင်းနိုင်စွာပေါင်းဆက်အသုံးချရမှာဖြစ်ကြောင်း လေကျင်ငံမှာပအဝင်ဆောင်ရွက်ကြတဲ့အရာရှိစစ်သည်များဟာတမရော်ရဲ့တမိုင်းချောင်းကိုပစ်ဆုတ်ပန်ကာလမှာကိုရိုင်းပါဝင်သေးနေသူများဖြစ်ကြ။ယခုလေကျင်ငံကိုအလေးနက်ထားဆောင်ရွက်ပြီးနောက်မှာယခုထက်ပိုမိုကောင်းမွန်အောင်ကျိုးပန်းဆောင်ရွက်ခြင်းဖြင့်အနာဂတ်မျိုးဆက်သင်းများအတွက်လက်ဆင့်ကမ်းအမွေများပေးဝေရမှာဖြစ်ကြ။အထောက်အအဖြစ်ဒီလေကျင်ငံဟာတမရော်ပြည်ရဲ့အခမ်းကဏ္ဍကိုတမိုင်းတက်ခဲ့ဖော်ဆောင်နိုင်သည့်ဟုဂုဏ်ပြုပါကြောင်းပြောကြားပါရစေ။ အိနောက်တမရကာကွေဦးစည်းချုပ်ကလေ့ကျင့်ခန်းမှာပါဝင်တဲ့အရာရှိစစ်သည်များအတွက်ဂုံမျိုးစုံဝေးနဲ့လက်ဆောင်ပစ္စည်းများပေးအပ်ခဲ့ပါတယ်။အခုလေ့ကျင့်ခဲ့တဲ့ Combined Fleet Exercise Sea Shields 2014ဟာ February 24ရက်နေ့မှာပြုလုပ်ခဲ့တဲ့ဂျီလီတန်ချက်ကအမြောက်ပူပေါင်းစစ်စင်ရင်းနဲ့ဆက်ဆက်လေ့ကျင့်ခဲ့ခြင်းဖြစ်ပြီးလေ့ကျင့်ခန်းမှာထောက်ပံ့ရေးစည်ရင်းများအပါအဝင်စည်ရင်းရင်းမျိုးစုံအစီး20ပါဝင်လေ့ကျင့်ခဲ့ကြောင်းသိရှိရပါတယ်။ ဆက်လက်ပြီးတမတော်ကောင်ဝေးဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမြောင်းနိုင်တဲ့အဖွဲ့ဝင်များဟာကိုကိုကျော်နေရင်တွင်ပြည်လံတိုးချက်တရားစမှု၎င်းငန်းဝင်ကိုရောက်ရှိအောင်တောင်းဝင်ရှိသူများရဲ့ရှင်းလင်းတင်ပြမှုအပေါ်လိုအပ်ချက်များညှိနှိုင်းပေါင်းဆက်ပြီးဖြေစည်းဆောင်ရွက်ပြီးက၎င်းငန်းဝင်တွင်လက်လက်ကြည့်ရှုစစ်ဆေးခဲ့တယ်လို့သိရရှိပါရရှင်။ ဒီကနေ့မြရိယုံမြန်တ냐ပြည်ရင်းတည်နေကိုအစင်ခံတင်များလို့ပြီးပါပြီယေစုတင်ပါတယ်ရှင်